ကျွန်တော်ဒီနေ့တော့ဟိုအကြောင်းအရာတလေးတခုကျွန်တော်ဆွေးနွေးခြင်းတယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့ဝန်ထမ်းတွေလောက်ကထွက်ကြတဲ့အခါကျရင်မန်နေဂျာတွေ boss တွေဘာလုပ်တတ်ကြလဲဆိုတော့ဟိုကျွန်တော် counter offer ခေါ်တာပေါ့နော်ပြန်ပြီးတော့တခြားနေရာကပေးတဲ့လစာခံစားခွင့်တွေပို့ပေးတဲ့ဟာမျိုးတွေကျွန်တော်တို့လူတိုင်းမျိုးတွေကျွန်တော်တွေ့ရတတ်ကြတယ်ဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့သတိထားမယ့်အချက်လေးပေါ့နော်ပုံမှန်အားဖြင့်တော့ဝန်ထမ်းကောင်းဆိုလို့ကျွန်တော်ဆွဲရတာပေါ့သို့တော့အဲ့လိုဆွဲလိုက်ခြင်းအားဖြင့်ကျွန်တော် counter offer ခေါ်တာပေါ့အဲ့လိုဆွဲလိုက်ခြင်းအားဖြင့်ဖြစ်လာနိုင်ရရှိတဲ့အကျိုးဆက်တွေကျွန်တော်စဉ်းစားထားဖို့လိုတယ်။အဲ့ဒီအကျိုးဆက်တွေကဘာတွေလဲဆိုတဲ့အစားတွေကိုကျွန်တော်အကြံဉာဏ်လေးပြောပေးခြင်းတော့ပေါ့နော်။ဆိုတော့ပထမတစ်ချက်ကဝန်ထမ်းအများစုကလောကထွက်ပြီးလို့ပြောတဲ့အခါကျရင်သူတို့ကလစာတခုလည်းအကြောင်းထွက်တာမဟုတ်ဘူး။အဲ့ကျွန်တော်လစာတူပေးလိုက်ရင်တသက်နဲ့တစ်ခါလိမ်မှတော့ယာရုလေးတူပေးတတ်ကြတယ်ပေါ့နော်။ခါကျတော့တိုင်တိုင်ချင်းပြရမှရှိတယ်လေပေါ့နော်။အဲ့ဒီလောက်တသက်နဲ့ကျွန်တော်ဝန်ထမ်းတယောက်ကိုလောကထွက်မယ်လို့စဉ်းစားထားတဲ့ဝန်ထမ်းတယောက်ကိုဆွဲဖို့ဆိုတာခက်ပါလေ။ဆွဲလို့ရလေကျွန်တော်ထင်တယ်ကာလအခိုက်အတန့်တစ်ခုလောက်ပဲရလိမ့်မယ်။သူကငိုရဲကွာတခြားခြားသောငွေကြီးချောင်းမဟုတ်တဲ့တခြားခြားသောmaybe ကျွန်တော်ကြာဝတ်လေးဆရာဦးရဲမင်းပြောတဲ့ဟာတခုရှိရပါတော့။ဟိုကုမ္ပဏီမန်နေဂျာကုမ္ပဏီကြောက်ခိုင်းတဲ့မန်နေဂျာကြောက်ခိုင်းတဲ့သူရဲ့တခြားခြားသောအဆင်ပြေမှုလို့ကျွန်တော်ထွက်ခဖြစ်ခဲ့မယ်ဆိုရင်ကျွန်တော်လာစားတူပြီးလို့ရတယ်တူပြီးလို့လည်းသိပြီးတော့ထူးခြားသောဆရာမရှိဘူး။ခိတ္တခဏလို့ဆိုလို့ရကုန်ရမယ်။အဲ not color ကိုချိန်တော့ပြန်ထွက်မှာပဲ။နောက်ချက်ကကြတဲ့ခါကျကိုယ့်ရဲ့ management ညံ့တော့။အများအားဖြင့်တော့ဝန်ထမ်းတွေရဲ့အချင်းကို manager တွေ boss တွေတောင်းကစောင့်ကြည့်နေဖို့လိုတယ်။သူကတောင်းဆိုတဲ့ခါကြတော့မှကတူပီးလို့ဆိုသည်တိမ်မှန်နဲ့စဉ်းစားချက်တခုမဟုတ်ဘူးအစောကြီးကလေးကတော့ဘေဝန်တန်းကတော့လာစားတူပီးဖို့လိုနေပြီဘေဝန်တန်းကတော့ဂျန်တူပီးဖို့လိုပြီဆိုတဲ့ကိစ္စကိုကျွန်တော်တို့ HR နဲ့အတူတူမန်နေဂျာတွေ boss တွေကကြည့်နေဖို့ကျွန်တော်တို့လိုတယ်နောက်တစ်ခုကကြတဲ့ခါကြတော့အဲ့လိုတူပီးလိုက်တာကတကယ်တော်တဲ့လူမျိုးတူပီးနိုင်ပြဿနာမရှိဘူးခဏညံ့လူများတူပီးလိုက်မိသူ့ကိုထွက်မသွားစေချင်တဲ့စိတ်တစ်ခုနဲ့တူပီးလိုက်မိဟာမျိုးလို့ကျွန်တော်တို့တွေ့ရတတ်တယ်အဲ့လိုခဏချင်းလူတွေကိုတူပီးလိုက်မိတာမျိုးဆိုရင်ကိုအသုံးကျရအောင်သွားပြီးသတိပြရရောက်ပါတယ်။အသတိထားမှချက်ကမလိုဖြစ်သွားပြီးကောင်းတော့ဟောလို့တကြီးချဖို့ကျွန်တော်တို့မလိုသင့်ဘူး။နောက်တစ်ခုကကြတော့နောက်ဆုံးတစ်ခုကဘာလဲဆိုတော့အဲ့လိုတူပီးလိုက်ရင်ကြံတဲ့လူတွေစိတ်ထဲမှာ motivation ကြာ။ကြောက်ခါကြုံမှုတွေဘယ်လိုတစ်ခုမှာပေါ့နော်။အဲ့ဝန်ထမ်းလေးကကြုံမဲ့မိကြတော့သူကကျွန်တော်တို့လုတ်ခင်းလုတ်နေတဲ့ကောင်တွေလုတ်တော့သလားသလေးသိန်းလောက်နဲ့သူကရနေပြီပေါ့။အဲ့တော့သူလုကထွက်မယ်လို့တော့ကျွန်တော်တို့ဝိုင်းပြီးတော့ကျွန်တော် management ကိုကျွန်တော် HR ဆရာကလေးပြောကြရပါတော့နော်ပြောတဲ့ခါကျတော့အရာတွေထွက်ပစီပေါ့ OK ပေါ့ထွက်ပစီဆိုတော့တက်ကြည့်တာပေါ့ तू ကနောက်လို့တခုပြောင်းမရှိဆိုရင်တော့အများကြီးသူဒီလာတဲ့၄သိန်းရတဲ့ဝန်ထမ်းကြီးတက်တဲ့နေရာပြောအနည်းဆုံး5သိန်း6သိန်းလောက်ရမှ तू ကပြောင်းနေအကာလာတခုကြာ3လလောက်ကြာတဲ့ခါကျမဖြစ်တော့ဘူးဒီလူကမရှိလို့မရဘူးသူ့ကိုပြန်ခေါ်မှရမှပြန်ခေါ်တဲ့ခါကျတော့ဘာဖြစ်လဲဆိုတော့သူ့ကိုကျွန်တော်7သိန်းလောက်ပေးပြီးပြန်ခေါ်လိုက်ရတယ်ပြန်တွေ့ကြည့်ပေါ့တခါတည်းမှာကျွန်တော်တို့ကသူ့ကိုမဖြစ်နေလို့တော့မဟုတ်လို့ဆိုအစောကြီးကလေးကျွန်တော်တို့ဆွဲထားလိုက်ရင်ပူကောင်းကောင်းကောင်းနိုင်တယ်။ပြန်ခေါ်လိုက်တဲ့ဇလာသာ၈သိန်းလောက်ပြန်ဝင်လာတဲ့ခါကျသူနဲ့လူလုခဲ့တဲ့လူကတော့၄သိန်းလောက်မှတည်နေကြ။ဆိုဒါမျိုးတွေလည်းကျွန်တော်ကြုံရတတ်တယ်ပေါ့နော်။ဆိုကျန်တဲ့လူတွေစိတ်ထဲမှာဟာအဲ့လိုမှသင်ကတော့လဲထွက်တာပေါ့။ငါတို့ထွက်စားတင်လို့ရှင်လာသာတူမှာပေါ့။နောက်ချက်ကကျွန်တော်ကြံပေးချင်တာကဝန်ထမ်းတွေကလာသူတို့လူကထွက်စားတင်မှလာစားတူပြီးရတော့တူပြီးလို့ဆိုလူကလူစီချင်မှုအစောကြီးကလေးပုံမှန်စောင့်ကြည့်နေပြီးဘယ်သူကတော့လာစားတူပြီးတင်နေဘယ်သူကရတော့တူပြီးတင်နေဆိုတော့စောင့်ကြည့်မြင်ပြီးတော့တူပေးတဲ့အချိန်မှာတူပေးလိုက်ခြင်းကဝန်ထမ်းနဲ့အလုပ်ရှင်တွေကြားထဲမှာကျွန်တော်ပုံပြီးအဆင်ပြေခြင်းတွေရမယ်ဆိုတော့ဆက်လို့ကျွန်တော်ပြင်ပြီးတော့ပြောပြချင်တာပါအားလုံးကိုကျေးဇူးတင်ပါတယ်